บ้าอภัยเลยสิกินซาตําแม่ก็ผ่นเลยไปเลยลืมไปละไม่ทิ้งวินละกินซาตําแม่ก็ไม่ไปเลยไล่ตูก็ตีนี้หมดตีโอตัวละหาตันลูกฉันว่านี่ไอ้น่ะไม่รู้ไม่อยากผิดสาวใส่มาตูเนี่ยลูกตู2รอบถ่ายเลยละรอบเดียวก็เสียไม่หลู่ผิดเลยละแล้วก็นี่ฉันตีแล้วไม่ตีมูตู้สาวอ้าบ้าอ่ะเวบันน่ะแต่ชื่ออ่ะไม่อ่ะတော့ลุกไปมีกว่าอายุ3มาแล้วไม่ตีมูกายกันชี้ถ่ายเลยล่ะสรุปฉันบอกว่าม้าล่ะป่าลูกล่ะเอ้ตูอ่ะแหละไอ้ลูกเวပြောได้กว่าแหละตูပြောด่าตะคู่มาแล้วมาคันเสียไม่ชี้กูนอกกูไม่เปลาะเนี่ยไอ้ตัวမျိုးเวบันน่ะกูตูอ่ะน้าถองเจินเลยล่ะตูอลิ่มาลาๆน้าถองอู้มั้ยลูกตูอ่ะပြောပါကြပြเสียလဲဖြစ်စာရေးเสียလဲဖြစ်တယ်ဆီယာမင်းလူရဲ့မွေးနေ့အထိမ်းအမှတ်ဖြစ်မင်းလူနှင့်ညနေခင်းအခမ်းအနားကိုမေလ18ရက်နေ့ကရန်ကုန်ဘုတ်ပလာဇာမှာကျင်းပခဲ့ပါတယ်လက်ဖက်ဆိုင်ထိုင်ရတာကိုကြိုက်နှစ်တက်တဲ့ဆီယာမင်းလူဟာနေ့လယ်တစ်ချိန်ညနေတစ်ချိန်လက်ဖက်ဆိုင်ထိုင်လေးရှိတာကြောင့်ဒီပွဲကိုမင်းလူနှင့်ညနေခင်းဆိုပြီးမင်းလူရဲ့စိတ်ကူးတစ်ခုဖြစ်တဲ့ရန်ကုန်ဘုတ်ပလာဇာမှာပြုလုပ်ခဲ့တာဖြစ်ပါတယ်ဆီယာမင်းလူဟာသူရေးခဲ့တဲ့စာနဲ့သူဖွင့်နှုတ်ခဲ့တဲ့ကြပြတွေအပေါ်မှာတာဝန်ယူတတ်သူတယောက်ဖြစ်ပြီးသူများကြပြနဲ့စာတွေမဖြစ်အောင်ဖတ်သွဲထားတတ်တဲ့လူတယောက်လည်းဖြစ်ပါတယ်မဟုတ်မခံတဲ့စိတ်ရှိသူဖြစ်ပြီးလူတိုင်းကိုတယောတက်တဲ့စိတ်ရှိသူတယောက်လည်းဖြစ်ပါတယ်။မင်းလူနဲ့ကြောင်းသားဘဝကလေးကအတူတွဲလာခဲ့တဲ့ဆရာမျိုးမြင့်ကြီးကတော့မင်းလူနဲ့အတူ1990ကြပြလှုပ်ရှားမှုတွေမှာလိုက်ပါဆောင်ရွက်ခဲ့သလိုဆရာမင်းလူရေးတဲ့ဘာတွေဖြစ်ကုန်ကြပြီလဲဆိုတဲ့ကြပြအကြောင်းကိုအခုလိုရှင်းပြပေးသွားပါတယ်။ဘာတွေဖြစ်ကုန်ကြပြီလဲဆိုတော့ကြပြက1-3ဆိုပြီးထုတ်ခဲ့တာပေါ့နော်။အဲ့ဒါ1988လူလူလှုပ်ရှားမှုအပြီးပေါ့။ဒီတက်မတော်ကနေပြီးတော့အာနာသိမ့်ပြီးနောက်ပိုင်းမှာကြီးကျော်ရက်ွက်တွေဆိုပြီးတော့ဆင်းရဲသားလူတွေကိုနေမြေဒီရွှေ့ပြောင်းပလိုက်တာရှိရတယ်။မြို့စုံမြို့သားတွေပို့လိုက်တာရှိတယ်။မြို့တစ်တီတိဆောက်ပေးတာရှိတယ်။မြို့တစ်တီဆောက်တယ်ဆိုတော့မြို့တစ်အကွက်ရိုက်ပြီးတော့အဲ့ဒီမှာဆုလိုက်အပြုံလိုက်ချပေးခဲ့တာပေါ့နော်။ကိုယ့်အကူရက်တီကြားရတာပေါ့။ဆိုတော့ဒီဟာတွေအမြင်မတော်ဖြစ်လာတာတွေကမောက်ကမဖြစ်နေတာတွေအားလုံးကိုသူကဒီဟာကြပြအဖြစ်နဲ့ဘာတွေဖြစ်ကုန်ကြပြီလဲဆိုပြီးတော့နံပါတ်တက်ပြီးရေးတာပေါ့နော်။သူ့ကိုသူတာဝန်ယူရတယ်။သူရေးတဲ့စာသူရေးတဲ့ကြပြကိုသူများကြပြလည်းအဖြစ်မကောင်း။သူများစာလည်းအဖြစ်မကောင်း။သူ့စာဖြစ်သူ့ကြပြဖြစ်နဲ့အချင်းချခံထောက်ချခံပြီးတော့ကိုသူကဖက်တယ်သွားလို့ဖြစ်တယ်။သူ့စာကိုသူတံမိုးထားတယ်။နောက်ပြီးတော့တာဝန်ယူတယ်။အဲ့လိုပုံကမျိုးဖြစ်တယ်။ဘုံမကန်စိတ်တမျိုးရှိတယ်။လူတိုင်းကိုလောကကြီးကိုတယောတဲ့အမြင်မျိုးနဲ့မြင်တတ်ပါတယ်။လက်နက်ကင်တွေကြားမှာအစင်မပြေနိုင်တဲ့ဆွေးနွေးညှိနှိုင်းမှုတွေကိုအစင်ပြေစေဖို့ပြည်သူတွေကစောင့်ကြည့်ပေးနေတာဖြစ်တာကြောင့်စာရေးသူတွေရဲ့တယောစာတွေကိုအရေးမယူဖို့လိုအပ်တယ်လို့လည်းဆိုပါတယ်။အခုဆိုလို့ရှိရင်ဒါတက်မရုံနဲ့ဒီမျိုးစုလက်နက်ကိုင်ဖွဲ့ရင်းနဲ့အမျိုးသားပြည်နယ်တင်းမြတ်ရေးယုံကြည်မှုတည်ဆောက်ရေးဒီလုံကနေလုံနေတာတော်တော်ကျွန်တော်တို့စိတ်ရှည်ရပါတယ်နော်ပြည်သူလူထုနဲ့တော်တော်စိတ်ရှည်ပြီးစောင့်ကြည့်နေတယ်တိုးတော်လည်းပဲပြည်သူတွေကပြည်သူတယောက်ဖြစ်တဲ့လူကြတာမင်းလုံကတော့ရေးရမလားဆိုတာမျိုးနဲ့ဟုတ်လားဒေါသတကြီးချက်ချင်းကိုအရေးယူလိုက်တာမျိုးတော့မဖြစ်တဲ့ကိုတက်မရုံခေါင်းဆောင်ကြီးတွေကိုကျွန်တော်ဒီနေရာကပြီးပြီးတော့ကျွန်တော်ပန်းချလို့ရဲဒါပြန်ဆုံးရပေးပါနော်ဒါသိကြီးမားတဲ့ကိစ္စမဟုတ်ဘူးဒါဆက်တိုက်ရပါတယောစာရေးတာပါအဲ့ဒီစာပေရေးစာမျိုးရှိတယ်မစာပေမှာရှိတယ်ကမ္ဘာစာပေမှာလည်းရှိတယ်အဲ့ဒီစာပေအရေးတမ်းမျိုးရေးတာကိုဆက်စပ်ပြီးမှဖတ်ဖြစ်တာတော့မတင်တော်ဘူးလို့ကျွန်တော်ထင်တယ်အဲ့တော့လက်ရှိရေးယူထားတဲ့ကိစ္စကိုပြန်ဆင်းလာပါလို့ကျွန်တော်ကျမဆရာမင်းလူကစာပေလောကမှာကြိုးစားရိုးသားသူတယောက်ဖြစ်တယ်လို့ပွင့်လင်းပြီးချစ်စရာကောင်းတဲ့လူတဦးလည်းဖြစ်တယ်လို့ဆိုပါတယ်အခုခေတ်လူငယ်တွေကိုတော့ဆရာမင်းလူကိုယ်တိုင်ရေးသားထားတဲ့လူတွေကလူတယောက်အတိုင်းလူတွေအားလုံးကိုလည်းအရာရာကိုအဆုံးမမြင်ပဲမင်းလူလိုအကောင်းမြင်ပြီးလောကကြီးကိုပျော်ပျော်ပါပါနဲ့ဖြတ်တန်းသွားစေခြင်းလေလို့ဆရာကြည်စိုးထွန်းကအခုလိုပြောပါတယ်။သူစာတွေကဘာဖြစ်လဲဆိုတော့သူ့အစတည်းကဒီရက်ွက်ထဲမှာဒီဖြစ်ပြနေတဲ့ဟာတွေများတာပေါ့နော်။လူတွေကလူတယောက်အနေနဲ့သူရေးသွားတာပေါ့။အဲ့တော့ဟိုပျော်ပျော်ပါပါပေါ့လောကကြီးမှာနေတဲ့ရင်ပေါ့လေဂျင်းနဲ့ဆရာဆိုတဲ့သဘောမျိုးလေးတွေရေးသွားတာလူတွေကိုကြတယ်။လူငယ်တွေကလည်းအဲ့လိုအရာရာကိုအပြစ်တွေပေါ့လေအဆိုးတွေမမြင်မဲနဲ့မင်းလူလိုပဲအကောင်းမြင်ပြီးတော့လောကကြီးကိုပျော်ပျော်ပါပါပေါ့။ဟောတိဆောက်နိုင်ပါစေလို့အဲ့ဒါမျိုးပြီးတော့တိုက်တွန်းအားပေးစေ။မင်းလူကစာဘက်ပရိသတ်တွေကိုသူ့ရဲ့စာကိုဖတ်ကြည့်လိုက်အောင်နဲ့ယုံကြည်ရတဲ့အရေးသားမျိုးရှိတယ်လို့ဆိုလာသူကတော့ကိုမင်းကွန်နိုင်ပါသူကဟိုခစ်တော်တော်များများကိုလည်းမှီခဲ့တယ်လေကျွန်တော်တို့ပုံနှိပ်မီဒီယာတခုတည်းခစ်မှာကတည်းကသူကပိဋကအခိုင်အမာရှိတဲ့လူဖြစ်တယ်နောက်ပြီးတော့သူ့ပိဋကကသူ့ရဲ့စာတွေကိုဖတ်ရင်းနဲ့ဟိုသူ့လက်ရဆိုရုံနေဆိုတဲ့ဆရာမျိုးပြတချို့ကလောင်တွေဟာကောင်းကြတယ်ဒါပေမဲ့ရန်ဖန်ရခါကြရင်ပိဋကကထင်တယ်လို့မဖြစ်ဘူးဆိုတာမျိုးတွေလည်းအများစုတွေ့ဘူးတယ်ဒါပေမဲ့ဆရာမင်းလူဆိုတဲ့ကလောင်မျိုးကတော့ပိဋကကယုံပြီးသားဆိုတဲ့ကလောင်မျိုးဆိုတာကိုကျွန်တော်အမှတ်ခံမင်းလူရဲ့မွေးနေ့ပွဲအထိမ်းအမှတ်တစ်ခုဖြစ်တဲ့မင်းလူနှင့်ညနေခင်းအမိပေးထားတဲ့အခမ်းအနားမှာဆရာမင်းလူနဲ့ခင်မင်းရင်းနှီးတဲ့စာရေးဆရာကြီးတွေကမင်းလူနဲ့ဆုံခဲ့တဲ့အမှတ်တရတွေကိုပြန်ပြောကြပြီးဆရာမင်းလူသာရှိသေးခဲ့ရင်ဒီမွေးနေ့ပွဲဟာဆရာရဲ့63နှစ်မြောက်မွေးနေ့ပဲဖြစ်ပါတယ်